ไมน่ี่ว่าไปเที่ยวนี่ว่ามาเนาะนี่ว่าที่ที่พี่มามาแล้วเนี่ยเตรียมซีซั่นแม่เลยเนาะตัวเล่นหน้าทางดีกว่าเลยเนาะอาเมเอากอัาบเมบ้านอเมอเมโอเคชิวกูรู้ใช่ป่ะอีกูรู้บอลลูอ่ะป่ะอีทุกคนพี่ตมีอันนั้นชอบสักกูกูรู้ต้องพิโรบ้าแต่สามนาทีต้องพิโรบ้ากูรู้ตมีดีคงจะสามนาทีพี่ป่ะอีโอทุกคนชิวพี่กูรู้ไปยาวตั้งกูเชื่อเรื่องสิบ้ากูรู้พี่กูรู้ไปยาวตั้งกูจูมิโรบุบ้าอุตส่าห์ตัวกูรู้ไปพี่เด็กกูรู้โอทุกคนชิวเชนายูกูรู้แล้วกูอ่านบาร์เร่ทุกคนชิวพี่อเมอ่านบ้านอ่ะทีนี้บ่เนาะจม้าดูดีเวงาเจ็ดจะเฉลี่ยบ่เนาะจะเฉลี่ยจม้าก็ดูบ่เนาะดีบ่ยาจีบ่จม้าไม่เบียวแต่ผู้บ่เนาะเบียวแต่ผู้จม้ายาชีเดียจม้าน้าเลยเดียลีดูไปจม้าก็บ่เนาะยินส่งซีซิ่งจม้าได้บ่เนาะทีมาเวงาเจ็ดเฉลี่ยมาส่วนปัญญาอีวิญญาณพื้นปัญญาเนี่ยจะโน้ตดูอีเส้นลมเนี่ยสีเนี่ยข้องเส้นจีบ่เนาะปีโยมาขยันเต็มมาแต่มันดูอีปฐมาสงสุดดาวเจ็ดปฐมาสงสุดดาวเจ็ดโยมาขยันเต็มตัวเอามากาตะเคียนพญานายยงจีจินชีวีแต่ชินตุบางกูเชดมิตาชีโดแต่ชินตุมีด้วยข้ากุยกาแต่ชินตุมีด้วยเจดูจินจินกางเงงาดูตะเคียนยิสุคริอีพญาตะเคียนเพชรดมุดบงจีโดขมีโดแต่สุดดาวจินบ่เนาะที่โยมาขยันเนี่ยมาเจอปัญญาอีวิญญาณเนี่ยพุ่งปะจินตัวเอามากาพญาตะเคียนวิญญาณโดเกวุ่นนี่ที่จันโนดูอีอติธรรมบุพพาขันยาดาวิญญาณนับดูข้ากุยมาปัญญาดีพญาตะเคียนเนเนจิงกูตีนายเจ้าโน้ตอีวิญญาณရှိသည့်နားလေနိုင်စွာရှိသောအရာဖြစ်ခြင်းပြီးရင်ဖွင့်ပြခြင်းသည်ဘုရားသခင်ဤဝိညာဉ်တော်အားဖြင့်ဖုံးကွယ်ရာကိုဖယ်ရှားပေးကဘုရားသခင်နှင့်နည်းနည်းချင်းရှိပါယုံကိုပြတ်တာပေးသည်တဲ့ကာကြီးရာကိုတော်ကိုပြေဝါစွာတည်ကျမ်းစေခြင်းယောမခရသုံးပါးကအကြောင်းရင်းမှန်ဘုရားသခင်အလိုတော်ဤနည်းနည်းချင်းယောမခရ၄မှာဖွင့်ပြခြင်းဖုံးကွယ်ရာကိုဖယ်ရှားလိုက်ခြင်းယောမခရ၅ကျွန်ုပ်တို့ဤစံနှလုံးမျက်စိများဝိညာဉ်ဆိုင်ရာမြင်နိုင်စွာရှိရန်လိုခြင်းအဲ့ဒီအောက်မှာကျတော့စင်ကြယ်သောဩတ္တပါစေနှင့်အတူတကားဖွင့်ထားသောဝိညာဉ်ပြီးရင်ဖြူစင်သောစိတ်နှလုံးရှင်းလင်းသောအသိဉာဏ်ချစ်တတ်သောခံစားမှုနာခံမှုရှိသောအလိုဆန္ဒယောမခရ6မှာကျတော့လင်းဘုရားသခင်အားဖြင့်အလင်းထွန်းလင်းပေးခြင်းယောမခရ9ကယူပါယုံမြင်ခြင်းပေါ့နော်ဒီကောင်းစဉ်လေးနဲ့ပေါ့နော်ဒီမှာတို့မွေးလျော်စားသုံးကြမှာဖြစ်ပါတယ်ပေါ့နော်အဲဒီမှာဆိုရင်ဒီအခန်းမှာကျတော့ပေါ့နော်ကျမတို့ကစားသုံးမွေးလျော်မှာကဒီမျက်စိအကြောင်းပေါ့နော်မျက်စိစိတ်နှလုံးမျက်စိတွေအကြောင်းကိုကျမတို့ကပေါ့နော်ဆင်ခြင်လေ့လာသွားကြမှာဖြစ်ပါတယ်ပေါ့နော်ဒီယောမခရတည့်ရဲ့ပေါ့နော်တမန်တော်ရဲ့ပထမဆုံးစီတောင်းချက်ကောင်းစဉ်အောက်မှာကျတော့ပေါ့နော်သခင်ဖျား၌ယုံကြည်ခြင်းရှိ၍တန်ရှိသူပေါင်းတို့ကိုချစ်တော်မေတ္တာရှိသောတန်ရှင်းသူများအတွက်ဆိုတာကဒီမှာကပေါ့နော်တမန်တော်ပေါ်လူရဲ့စီတောင်းချက်ပေါ့နော်တမန်တော်ပေါ်လူရဲ့စီတောင်းချက်ကိုပြောတာဖြစ်တယ်ပေါ့နော်တမန်တော်ပေါ်လူရဲ့စီတောင်းချက်ကထို့ကြောင့်သင်တို့သည်တခင်ယေရှု၌ယုံကြည်ခြင်းနှင့်တန်ရှင်းသူပေါင်းတို့ကိုချစ်ခြင်းအကြောင်းကိုငါသည်ကြားပြီးလင်းဆိုကြရပါပေါ့နော်အဲ့ဒီအကြည့်အချက်လေးကိုပေါ့နော်စဉ်းစားဆင်ခြင်တဲ့ခါမှာပေါ့နော်ဆင်ခြင်စားသုံးတဲ့ခါမှာပေါ့နော်ဒီပေါ်လူကပေါ့နော်ပေါ်လူကတခင်ဖျားကိုယုံကြည်ပြီးတော့တန်ရှင်းသူတွေကိုချစ်တယ်တဲ့ကြောင့်သူကအဲ့ဒီတန်ရှင်းသူတွေအတွက်ကသူကဆုတောင်းပေးခဲ့တယ်ဆိုတဲ့အရာလေးပေါ့နော်အဲ့ဒီအရာမှာကျမတို့ရဲ့ခရစ်ယာန်သက်တာမှာလည်းကျမတို့ကယုံကြည်ခြင်းနဲ့ချစ်ခြင်းမေတ္တာကပေါ့အရေးကြီးတယ်ပေါ့နော်ချစ်မေတ္တာကအရေးကြီးတယ်ဒါကြောင့်မို့ကျမတို့ကပေါ့နော်တခင်ဖျား၌ယုံကြည်သူတွေကိုလည်းပေါ့နော်သခင်ပြားကိုယုံကြည်ခြင်းရှိအောင်တော့မကဘဲနဲ့ပေါ့နော်သခင်ပြား၌ယုံကြည်ခြင်းရှိတယ်တန်ရှင်းသူတွေကိုလည်းကျမတို့ကချစ်ခြင်းမေတ္တာထားရှိရမယ်ဆိုတဲ့အရာပေါ့နော်အဲ့ဒါလေးကိုရရှိတယ်ဒီတန်ရှင်းသူတွေအတွက်ကျေးဇူးတင်ခြင်းမာလဲပေါ့နော်ဒီမှာသူတမန်တော်ရဲ့သူကတမန်တော်ရဲ့ဆုတောင်းချက်ကိုပဲသူကဖွင့်ပြထားတာဖြစ်တော်ကြောင့်လို့ပေါ့နော်ဒီမှာတမန်တော်ဆုတောင်းချက်ကတင်တို့အတွက်အစင်မပြတ်ကျေးဇူးတင်ခြင်းရှိ၍ငါ့ဆုတောင်းခြင်းများ၌တင်တို့အကြောင်းကိုဖော်ပြပေးလျက်ရှိ၏ဆိုတဲ့အရာပေါ့နော်တမန်တော်ကခုနပြောတဲ့တန်ရှင်းသူတွေယုံကြည်သူတွေကိုသူကပေါ့နော်သူ့ရဲ့ယုံကြည်သူတွေရဲ့ကောင်းတဲ့အချက်တွေကိုသူကသတိရပြီးတော့အဲ့ဒီတန်ရှင်းသူယုံကြည်သူတွေကိုသူကကျေးဇူးတင်ခြင်းချီးမွမ်းတယ်ဆိုတဲ့အရာပေါ့နော်အဲ့ဒါလေးကိုပေါ့နော်ကျမနားလည်ရရှိပါတယ်နောက်တစ်ခုကဒီပေါ့နော်ငါတို့သခင်ယေရှုခရစ်ဤဘုရားသခင်ဖြစ်တော်မူသောဘုန်းကြီးသောခမည်းတော်ထံဆုတောင်းခြင်းပေါ့နော်အဲ့ဒီခေါင်းစဉ်အောက်မှာကြတော့ငါတို့သခင်ယေရှုခရစ်ဤဘုရားသခင်ပေါ့နော်ငါတို့ဒီသခင်ယေရှုခရစ်ဘုရားသခင်ဆိုရင်ဒီလူသားတိခံခြင်းမှာဆိုရင်ပေါ့နော်ဘုရားသခင်ကိုယ်တော်တိုင်ဖြစ်တဲ့ယေရှုခရစ်ကလူဖြစ်လာတယ်ပေါ့နော်လူဖြစ်လာတယ်ဆိုရင်သူကလူတယောက်အနေနဲ့အသက်ရှင်တဲ့အခါမှာလူတယောက်အနေနဲ့သူကဖန်ဆင်းခဲ့ဖြစ်တယ်ဖန်ဆင်းခဲ့ဖြစ်တယ်ဆိုရင်ဖန်ဆင်းဘုရားသခင်ကဖန်ဆင်းရှင်ဘုရားသခင်ဖြစ်တယ်ပေါ့နော်ဖန်ဆင်းရှင်ဘုရားသခင်ကိုဆက်နွယ်နေတဲ့အတွက်ကြောင့်မလို့ပေါ့နော်ဖန်ဆင်းရှင်ဘုရားသခင်ကသူ့ရဲ့ဘုရားသခင်ဖြစ်တယ်ဒါဆိုရင်လူသားတိခံခြင်းမှာပေါ့နော်ကိုတော်ကဖန်ဆင်းရှင်ဘုရားသခင်ကိုဖန်ဆင်းခံတရားတော်အဲကိုပေါ့နော်ဖန်ဆင်းခံတရားဖြစ်တဲ့လူတွေကိုခေါ်ဆောင်လာခဲ့တယ်ပေါ့နော်အကြောင်းမလို့ဒီငါတို့သခင်ယေရှုခရစ်ရဲ့ဘုရားသခင်ဆိုတဲ့ဒီကောင်းစဉ်ကပေါ့နော်ဘာဆိုလဲဆိုရင်ဖန်ဆင်းရှင်ဘုရားသခင်ကလူဖြစ်လာတယ်ဆိုတာကိုဆိုလိုတာဖြစ်တယ်ပေါ့နော်ဒီလိုမျိုးပေါ့နော်ဒီလိုမျိုးငါတို့သခင်ယေရှုခရစ်ရဲ့ဘုရားသခင်လို့ပြောတဲ့ခါတိုင်းမှာပေါ့နော်ဘုရားသခင်ကဖန်ဆင်းခံတရားဖြစ်တဲ့လူရဲ့အပြင်မှာပေါ့နော်အပြင်ဘက်မှာဖန်ဆင်းရှင်တတ်တတ်အနေနဲ့ရှိမနေတော့ဘဲနဲ့
พยายามเก่งกูได้ก็บอกเนาะลูกจ่าที่เขียนอยู่ก็เลยสุดากูบอกเนาะจีนิวเนี่ยสุดเลยอยากบอกเนาะอาจารย์ลีกูเลยจะมาหน้าเลยจูงมือจริงขยันเลยแต่ว่าจะรอที่บงจีรอมือตัวบงจีรอขมีรอบอกเนาะบงจีรอขมีรอจะมาเปลี่ยนอะไรอย่างนี้มาจะรอบงรอสุดากูบอกเนาะพยายามจะเทียนชาจิ้มพี่เด้แต่ส่วนบงจีรอขมีรอสุดเลยบอกเนาะตาดีมีอาจารย์ตัวตาดีเยอะบอกเนาะเทียนชาเลยพยายามเขียนพี่เด้สุดเลยอยากบอกเนาะขมีรอสุดเลยคำสั่งก็รอที่ติดแฟนมวยพ่อจริงกูแข่งเราจีนยงบีรอบงรอจะรอเทียนชาจริงกูจริงจังเราพี่เด้บอกเนาะแต่ส่วนที่บงจีรอขมีรอสุดเลยที่เบจารอติดมวยพ่อจริงเนี่ยเทียนชาจริงกูจริงจังเราพี่เด้สุดเลยอยากเลี้ยงเลยบอกเนาะอยากสิเลยเจ้าจันทมาดูดีกว่าพยายามเขียนอาเป็นอาทิตย์ที่ผ่านมาพ่อจีนเขียนบีโร่พยายามที่จะเขียนชาจีนพี่เด้สุดเลยอยากบอกเนาะจะมาดูดีกว่าอาทิตย์ที่ผ่านมาว่าเขียนยาบีพี่บีโร่อันนั้นก็มาบ่งเหงาบีโร่พยายามที่จะบ่งดูกูเขียนชาจีนมาพี่เด้ทีมงานจะตัวตาจะตาดีย่าจะตัวตามยาบอกเนาะอาทิตย์ที่ผ่านมาพ่อเขียนยาเด้สุดเลยอยากรีบบอกเนาะอาจารย์รีบเลยบอกเนาะอยากสิเลยอยากรีบพี่บาร์เด้ดีใจมาบอกเนาะขึ้นเปียจีนตัวจ้าดอกขึ้นเปียจีนสุดาจ้าดอกขึ้นเปียจีนสุดาจะกลัวจ้าดอกบ่พงกวยยาดีกูเผชาไล่จีนสุดาได้ไปยาเลยบ่เนาะแต่จำมือพงขึ้นเปียจีนส่วนยิ่งชั่วคราวไล่จีนเผชาไล่จีนพี่เด้สุดายาลิวเลยบ่เนาะน้าเลยที่เชียบาร์เด้น้าปีนี้ปีนี้อีวุ้นยินเนี่ยขึ้นเปียจีนโยมาเขียนเนี่ยมาจ้าดอกอะไรก็เอาสิเอามาจ้าปีนี้ตะเคียนยังเก่งกว่าเดิมวุ้นยินเก่งกว่าเดิมที่จะโน้ตดูที่ทวนบุพการเขียนตัววุ้นยินหรือเปล่าที่เดิมบ่เนาะแต่จุดที่มาเปลี่ยนวุ้นยินก็ที่มาเปลี่ยนวิญญาณก็บ่เนาะที่มาพยายามจะเขียนเนี่ยพยายามจะเขียนสิ่งใหม่เรื่องกูตีบทด้วยปัญญาเนี่ยขึ้นเปียจริงกูย่าสิบด้วยจะมาดูกูพยายามจะเขียนไปท่าเรื่องวิญญาณเพื่อเด็กอันนี้วิญญาณก็จะมาดูโจโน่ท่าเรื่องโจโน่ป้องสิ่งในเรื่องวิญญาณแต่เช่นเราวิญญาณเราเก่งวันนี้เลยแต่แต่เป็นไม่ว่าจริงกูแข็งยาเรื่องดูท่าเรื่องวิญญาณบ่เนาะจะมาดูดูท่าเรื่องวิญญาณกูเปล่าเพื่อเด็กสว่าย่าสิเด็กบ่เนาะที่เปลี่ยนมาเปลี่ยนเรื่องวิญญาณก็วิญญาณเราหมกหูบ่เนาะวิญญาณเราหมกเป็นเนี่ยจะมาดูแต่แต่เป็นไม่ว่าจริงแข็งยาเรื่องวิญญาณเพื่อเด็กสว่าลีกูเลยบ่เนาะน้าเลยจมูกจริงแข็งยาบาดเลยนะปัญญาดีพยายามเขียนเปียกีเปียตะเคียนเนเน่จริงกูตีนายเนี่ยจะโน้ตดูอีวุ้นเนี่ยนายชีดีน้าเล่นนายส่วนชีดูอยากพิชิงสุดเลยเท่ามาเลยบ่เนาะปัญญาบ่เนาะปัญญาแล้วก็จะมาดูวุ้นเนี่ยมาชีดีอยากพิเดพิบิโรเปียตะเคียนเนเน่จริงกูตีน้าเล่นนายส่วนเนี่ยอากูปัญญาลูกขอเลยบ่เนาะอะไรลูกอยากชีดีบ่เนาะแต่เจ้าจะมาดูก็ยินซงก็วุ้นเนี่ยเนี่ยสายเนี่ยอยากดีกูน้าเล่นนายส่วนเนี่ยชีดีปัญญาก็ชีอยากไม่พิเดชีบิโรชิงดีเปียตะเคียนวุ้นเนี่ยดอกก็เลยบ่เนาะจะมาดูกูวุ้นเนี่ยสายอยากดีกูสับขึ้นยาดีไปสุดเลยอยากบ่เนาะอะไรลูกยาชีเดดีมาปัญญาเนี่ยบ่เนาะปัญญาเนี่ยตัดติเลยมาเจชาณาจักกูเลยดีมาบ่เนาะจูมือจริงขยันเดบ่เนาะอุปมาไปทาราดูเลยยาชีเดปัญญาเนี่ยตัดติเลยมาเจก็ชาณาเดบ่เนาะบาไปโซตัดติเลยมาเจแท้กูเนเน่เดปัญญาก็บ่เนาะตัดติเลยมาเจก็เราชีก้าวชีนานเดบ่เนาะลูเรียบ่เนาะชีก้าวชีนานเนี่ยดาไปปัญญาก็ชีเจมาชีเมย์โซเลยยาบ่เนาะตัดติเลยมาเจก็อติปัญญามาอติญาณมาရှိတဲ့အရာပေါ့နော်တတိလိမ္မာခြင်းဆိုတာအတိညာမှာရှိတဲ့အရာဖြစ်တယ်ပညာကတော့ကျမတို့ဘုညာမှာရှိတဲ့အရာဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီမှာကျမတို့ယုံကြည်သူတွေကျမတို့အနေနဲ့ကျမတို့ရဲ့လူအချက်ကအတိညာမှာအတိညာကနေပြီးတော့တတိလိမ္မာခြင်းရှိဖို့မဟုတ်ဘူးပေါ့နော်ဘုညာမှာပဲပညာရှိဖို့ဆိုတဲ့အရာပေါ့နော်အဲ့ဒါလေးကိုပေါ့နော်အဲကျွမ်းမွေးခြင်းခံရပါတယ်ဒီမှာဆိုလို့ရှိရင်တချို့သောလူတွေတန်ရှင်းသူတွေပေါ့နော်တချို့သောတန်ရှင်းသူတွေကပေါ့နော်အတိညာမှာကတော့တတိလိမ္မာတဲ့ရှိတယ်ဒါပေမဲ့ဝိညာဉ်မှာလည်းပြင်းချွတ်တန်နေကြတယ်ဆိုတဲ့အရာပေါ့နော်အဲ့ဒါလေးကိုရရှိတယ်ဒီပေါ့နော်တတိလိမ္မာခြင်းနဲ့ပတ်သက်ပြီးတော့ပေါ့နော်ပညာနဲ့ပတ်သက်ပြီးဌာနချက်ဥပမာလေးကိုလည်းအောက်မှာပေါ့နော်ညီကိုကကျွမ်းမွေးထားတာရှိပါတယ်ဒီတတိလိမ္မာခြင်းဆိုတာကဒီမှာဥပမာနဲ့ဆိုရင်ဒီညီကိုတယောက်ကသူကအုတ်ထုတ်ရောင်းတဲ့အလုပ်ကိုအမျိုးသမီးတွေအုတ်ထုတ်ရောင်းတဲ့အလုပ်ကိုသူလုပ်တယ်ပေါ့နော်ဒါပေမဲ့တနေ့မှာပေါ့နော်တကယ်ပဲစမ်းသာကျဲွားတဲ့အမျိုးသမီးယောက်ကဒီအုတ်ထုတ်ကိုဝယ်ဖို့လာတယ်ပေါ့နော်လာပြီးကြည့်တဲ့အခါမှာသူကစိတ်ဝင်စားတော့ဦးတဲ့အဲ့ဒီအခါမှာသူကပေါ့နော်အဲ့ဒီအုတ်ထုတ်တန်ဖိုးနေတဲ့အတွက်ကြောင့်သူကစိတ်ဝင်စားအဲ့ဒီအခါမှာကောင်ကညီကိုကသူကတကယ်ပဲလိမ္မာပါနတာဖြစ်တဲ့အတွက်ကြောင့်သူကအဲ့ဒီအုတ်ထုတ်ကိုအိမ်နောက်ဖေးကိုယူသွားတယ်ပေါ့ယူပြီးတော့အုတ်ထုတ်ပေါ်မှာရှိတဲ့ဖဲချိုးကိုတောင်းလိုက်ပြီးတော့တန်ဖိုးကိုသူကနှစ်ဆမြင့်တင်လိုက်တယ်မြင့်တင်လိုက်တဲ့အခါမှာမြင့်တင်ပြီးပြန်ယူလာပြတဲ့အခါမှာဒီကအမျိုးသမီးကဒီအုတ်ထုတ်ကတန်ဖိုးကိုမြင်တဲ့အခါမှာသူကစိတ်နှစ်သက်ပြီးသူကဝယ်သွားတယ်ပေါ့နော်ဒါကဘာလဲဆိုတော့ဒီတက်တိလိမ္မာခြင်းကိုသူပြောပြတာဖြစ်တယ်ပေါ့နော်တတိလိမ္မာခြင်းရဲ့အဲအားလေးကိုဥပပါနေနဲ့ပြောပြတာဖြစ်တယ်ပေါ့နော်ဒါပေမဲ့သူကကြတော့ဘာလဲဆိုတော့ဒီပေါ့နော်ဒီတတိလိမ္မာခြင်းနဲ့ပတ်သက်ပြီးတော့ဒီလောကရဲ့အရာနဲ့ပတ်သက်ပြီးတော့တတိလိမ္မာတယ်ပေါ့နော်ဒါပေမဲ့သူကပညာဆိုတာဒီမှာချုပ်တဲ့အတွက်ကြောင့်ပေါ့နော်ပညာဆိုတဲ့ကျမတို့အထက်ထဲမှာဘုရားသခင်ကိုသိနိုင်စွမ်းရှိတဲ့ပညာကတော့သူ့မှာချုပ်တဲ့အတွက်ကြောင့်ဖြစ်လို့ဒီကျမ်းစာတွေနဲ့ပတ်သက်ပြီးရင်တော့သူကဝင်ကပြောဆိုခြင်းတွေကိုသူကနားမလည်နိုင်ဘူးတဲ့ဆိုတဲ့အရာပေါ့နော်အဲ့ဒါလို့လည်းသူကရှင်းလင်းသွားတွေ့မိထားတယ်နောက်ကကြတော့ဒီပညာရှိတာနဲ့ပတ်သက်ပြီးဥပမာလေးကကြတော့ဒီမှာအသက်ကြီးတဲ့ညီမတယောက်ပေါ့နော်ညီမတယောက်ကကြာသူကပေါ့နော်ဒီလောကပိုင်းဆိုင်ရာမှာကြာသူကပညာမရှိဘူးပေါ့နော်ဒါပေမဲ့ဒီသခင်ဖျားနဲ့ပတ်သက်ရင်ကြာတော့
သူဘာသူတကယ်ကိုပညာရှိတာဖြစ်တယ်ပေါ့နော်တကယ်လို့တကယ်လို့ပေါ့နော်သင်အားတဲ့ဖခင်တကယ်နဲ့ဆက်လင်းပြီးသူ့ကိုစကားပြောဆိုမယ်ဆိုရင်သူ ਨੇ ပြောတဲ့ခါတိုင်းမှာသူ့ရဲ့ဝိညာဉ်မှာပညာအလွန်ရှိကြောင်းကိုတွေ့ရမယ်တဲ့ပေါ့နော်ဒါပေမဲ့သူကပေါ့နော်သူအဲ့ဒီညီမနဲ့သူစီးပွားရေးနဲ့အကြောင်းပြောမယ်ဆိုတော့သူစီးပွားရေးနဲ့ပတ်သက်ပြီးသူကနားထောင်နိုင်မှုမရှိဘူးဆိုတဲ့အရာပေါ့နော်ဒါပေမဲ့ဖခင်တကယ်အကြောင်းပြောမယ်ဆိုတော့သူ့ထဲမှာပေါ့နော်တခြားလူတွေထက်ပိုပြီးတော့ပေါ့နော်တခြားတန်ရှင်းသူတွေထက်ပိုပြီးတော့ဖခင်တကယ်အကြောင်းပိုပြီးနားလည်နိုင်စွမ်းရှိတယ်ဆိုတဲ့အရာပေါ့နော်ဒါကသူ့ရဲ့ဝိညာဉ်မှာပညာရှိတယ်ဆိုတဲ့အရာလေးပေါ့နော်ခြားနာခြင်းကိုလေပြောတာဖြစ်တယ်ပေါ့နော်ဒါကိုဒီမှာကျမကရရှိတဲ့ຢာကဒီပညာနဲ့တက်တည်လိမ္မာခြင်းကတကယ်ခြားနားတယ်ဆိုတာကိုကျမပေါ့နော်ကျမလည်းရရှိတယ်တက်တည်လိမ္မာခြင်းကကျမတို့ရဲ့အသိဉာဏ်ကလာတဲ့အရာပေါ့နော်အသိဉာဏ်ကအရာကတကယ်ပဲပေါ့နော်တကယ်ပဲထက်မြက်တယ်တကယ်ပဲထက်မြက်တယ်ပေါ့နော်အဲ့ဒါလေကျမရဲ့တက်တာမှလည်းခံစားရတယ်ပေါ့နော်တကယ်လောကအရာနဲ့ပတ်သက်ပြီးဆိုတအားအသိကထက်မြက်တာဘာဆိုဘလို့တွေးလိုက်မယ်ဘာဆိုဘလို့ပြောလိုက်မယ်စဖြက်ကလေးဖြက်တယ်အဲ့လိုမျိုးထက်မြက်နေပေါ့နော်ဒါပေမဲ့တခင်ဖျားနဲ့ပတ်သက်ရင်တော့စီစဉ်ပါပြောပါဆိုလို့ရှိရင်စာကြောင်းစီရတာနဲ့စာကြောင်းတွေရွေးရတာနဲ့ပေါ့နော်လုံးဝထက်မြက်ခြင်းမရှိဘူးပေါ့နော်ဒါကကျမခံစားရတဲ့အရာလေးကဒီတက်တည်ပင်တက်တည်လိမ္မာခြင်းနဲ့ပညာရဲ့ခြားနာခြင်းဆိုတဲ့အရာလေးပေါ့နော်တက်တည်လိမ္မာခြင်းကဒီကျမရဲ့အသိဉာဏ်မှာရှိတဲ့လောကနဲ့ဆိုင်တဲ့အရာဖြစ်ပြီးတော့ဒီပညာကတော့ကျမရဲ့ဝိညာဉ်မှာရှိတဲ့တခင်ဖျားနဲ့ပတ်သက်ပြီးတော့ပေါ့နော်တည်ကျွမ်းခြင်းဆိုတဲ့အရာလေးပေါ့နော်တည်ကျွမ်းနားလည်ခြင်းဆိုတဲ့အရာလေးကိုရရှိပါတယ်အဲ့ဒါလေးကိုရရှိတယ်နောက်တစ်ခုကပေါ့နော်ဒီခွင့်ပြခြင်းခွင့်ပြခြင်းဒီဖျားသခင်ဤဝိညာဉ်တော်အားဖြင့်ဖုံးကွယ်ရကိုဖယ်ရှားပေးတာတဲ့ဖျားသခင်နည်းနည်းခြင်းယူပါယုံကိုပြတာပေးသည်ဆိုတဲ့အရာမှလည်းပေါ့နော်အဲပညာဒီလိုဖွင့်ပြခြင်းပြီးတော့ပညာပြီးလို့ရှိရင်ပေါ့နော်ခုနလိုမျိုးပညာကျမတို့ဝိညာဉ်မှာဖျားသခင်ကိုသိမြင်နိုင်စွမ်းနားလည်နိုင်စွမ်းရှိတဲ့ပညာရှိရမယ်ဖြစ်တယ်အဲ့ဒီပညာပြီးပြီးလို့ရှိရင်ပညာရှိပြီးလို့ရှိရင်ပေါ့နော်ဖွင့်ပြခြင်းကလည်းရှိရမှာဖြစ်တယ်ဆိုတဲ့အရာလေးပေါ့နော်ဒီမှာဆက်လက်ပြီးကြီးမားထားတာဖြစ်ပါတယ်အဲ့ဒီဖွင့်ပြခြင်းဆိုတဲ့အရာလေးမှကကြတော့ပေါ့နော်အဲဖျားသခင်ရဲ့နည်းနည်းခြင်းယူပါယုံကိုပေါ့နော်ကျွန်တော်တို့ကပြတ်တာပေးသည်ဖျားသခင်ဝိညာဉ်နဲ့တက်ဆိုင်နေတယ်ဒီဖွင့်ပြခြင်းရကြတော့ပေါ့နော်ဝိညာဉ်တော်နဲ့တက်ဆိုင်နေပေါ့နော်ဥပမာဒီမှာဥပမာပေးထားတာတကူရှိတယ်တကယ်လို့ပေါ့နော်ကျမကပေါ့နော်အင်ဂျင်နီယာပညာဘာသာရပ်ကိုသင်ယူနေတယ်ဆိုလို့ရှိရင်ပေါ့နော်နှစ်ပေါင်းများစွာသင်ယူပြီးလို့ရှိရင်ဒီစက်တည်းရဲ့စက်တည်းနဲ့ဆိုင်တဲ့အရာတွေကိုနော်ပညာတွေကိုကျမအမျိုးမျိုးပေါ့နော်သင်ရအမျိုးမျိုးသိရှိလာမယ်ပေါ့နော်သိရှိလာပြီးဒါဆိုရင်ခုနပြောတဲ့ပေါ့နော်အထဲမှာပြောတဲ့ပြင်ဝိညာဉ်မှာရှိတဲ့ပညာဆိုတဲ့အရာနဲ့တူဥပမာခန်းထားတာဖြစ်တယ်ပေါ့နော်တကယ်တတိမှာပေါ့နော်တနည်းမှာအဲ့ဒီအင်ဂျင်နီယာပညာကိုသင်ထားတဲ့တော့သူကပေါ့နော်ဒီစက်ယုံတင်ုံသွားမယ်ပေါ့နော်သွားမယ်ဆိုလို့ရှိရင်အဲ့ဒီမှာတကားကိုဖွင့်လိုက်တာနဲ့ဒီတပြိုင်နဲ့ဒီတွေ့လိုက်တဲ့စက်တွေကိုသူကပေါ့နော်တိလိုက်မယ်ဘယ်ဆက်ကဘယ်မျိုးစားကဘာဆက်ဆိုတာဘာဆက်စက်တွေမျိုးမျိုးကိုသူကပေါ့နော်တိနိုင်တယ်ပေါ့နော်တိနိုင်တယ်ပေါ့နော်တကားဖွင့်လိုက်တဲ့နဲ့တပြိုင်နဲ့သူတိနိုင်တယ်ဒါကဆိုလို့ရှိရင်ဗာလဲဆိုတော့သူ့ရဲ့အသိသူ့ရဲ့ပညာကြောင့်ပေါ့နော်ခုနကသူသင်ထားတဲ့ပညာတွေကြောင့်ဒါကသူတိရတာဖြစ်တယ်ပေါ့နော်အဲ့ဒါတကူလို့တော့နားလည်နိုင်တယ်ပေါ့နော်ဒါပေမဲ့ပေါ့နော်အဲ့ဒီနေရာမှာပေါ့နော်အဲ့ဒီနေရာမှာခုနကအင်ဂျင်နီယာပညာကိုသင်ထားတဲ့သူမဟုတ်ဘူးဆိုရင်တကားကိုဖွင့်လိုက်တယ်လေဘီစက်တွေကိုမြင်တော့လေမြင်ပြီမဲ့လို့သူကပေါ့ဒီစက်တွေအကြောင်းကိုနားလည်နိုင်မှာမဟုတ်ဘူးဆိုတဲ့အရာပေါ့နော်အဲ့ဒီအရာလေးကိုသူကဥပမာပေးထားဖြစ်တယ်ပေါ့နော်အကြောင်းကိုကျမတို့ကဖွင့်ပြခြင်းလည်းရှိရမယ်ဖွင့်ပြခြင်းရှိမယ်ပေါ့နော်ဖွင့်ပြခြင်းတော့ရှိတော့လေပဲကျမတို့မှာပညာဆိုတဲ့ပေါ့နော်သခင်ဖျားကိုပညာနဲ့ဆန်းနေပညာချုပ်တယ်နေမယ်ဆိုလို့ရှိရင်လည်းရှိမဆိုတဲ့နေမယ်ဖြစ်တတ်တယ်ပေါ့နော်အဲ့လိုဖြစ်တတ်တယ်ဆိုတဲ့အရာလေးပေါ့နော်ဥပမာပေးထားတာဖြစ်တယ်ဒါကြောင့်တချို့ကြတော့တဲ့တကားကိုဖွင့်ပြခြင်းမခံရတော့လေပညာအသိပညာရှိကြတယ်တဲ့ပေါ့နော်တချို့ကြတော့တကားဖွင့်ပြခြင်းခံရပေမဲ့အသိပညာမရှိဘူးဖြစ်တယ်ဆိုတဲ့အရာပေါ့နော်အဲ့ဒါလေးကိုသူကဒီပေါ့နော်ဒီအင်ဂျင်နီယာနဲ့ဆက်နေရပြင်ပေါ့နော်ဥပမာပေးထားတာဖြစ်တယ်ပေါ့နော်ဒါကြောင့်မို့ကျမတို့ကဒီအသိပညာလည်းရှိရမယ်ပညာလည်းရှိအမိုက်ပိတ်သွားတယ်နကူတို့ရှိမှဒါလည်းကျွန်မဒီဆက်ကြောင်းတွေနားတဲ့နိုင်တို့ပဲပေါ့နော်ကျမတို့ကဝိညာဉ်မှာပညာလည်းရှိရမယ်တခင်ပြောက်တင်နိုင်ကြလည်းပညာလည်းရှိရတယ်လို့ကျမတို့ကိုဖွင့်ပြခြင်းဆိုတာလည်းရှိရမယ်ဖြစ်တယ်ပေါ့နော်ဒီကုနကူတို့ရှိမှဒါလည်းကျမတို့ကပေါ့နော်ရှိမှဒါလည်းတခင်ပြားရဲ့ပေါ့နော်ဖွင့်ပြခြင်းတွေနားလည်နိုင်မယ်ဆိုတဲ့အရာပေါ့နော်အဲ့ဒါလေးကိုပေါ့နော်ဒီမှာသူဥပမာနေတဲ့ပြရတာဖြစ်တယ်ပေါ့နော်ဒီအတိုင်းပဲပေါ့နော်ကျမတို့ဝိညာဉ်ဆိုင်ရာမှာလည်းတကယ်ပဲကျမတို့ရဲ့ပေါ့နော်ဖုံးကွယ်ရာတွေကိုဖယ်ရှားခြင်းဆိုတဲ့ပေါ့နော်လိုအပ်တဲ့အဲခုနပြောတဲ့ပညာဝိညာဉ်မှာပညာရှိဖို့လည်းလိုအပ်တယ်ပေါ့နော်ဒီဟာနှစ်ပုံစံရှိမှပဲပေါ့နော်ဝိညာဉ်ဆိုင်ရာတွေကိုနားလည်နိုင်မယ်ဆိုတဲ့အရာလေးကိုဒီမှာကြိုးမွေးချင်းခံရပါတယ်ပေါ့နော်ဟာဒီပညာလည်းရှိပြီးပြီးလို့ရှိရင်ပညာလည်းရှိပြီးဖွင့်ပြခြင်းလည်းခံရပြီးပြီဆိုလို့ရှိရင်ပေါ့နော်ကျမတို့ကသခင်ပြားကိုပြေဝါစာတည်ကျွမ်းခြင်းရှိလာကြမှာဖြစ်တယ်ပေါ့နော်ပညာလည်းရှိပြီးအဲဝိညာဉ်မှာလည်းပညာရှိပြီးဖွင့်ပြခြင်းလည်းရှိတဲ့အပြင်ပါနော်စိတ်နှလုံးရဲ့မျက်စိတွေကိုလည်းဆက်ဆံဖြည့်ရှင်းနိုင်ရမှာဖြစ်တယ်ဆိုတာလေးရရရှိတယ်ပေါ့နော်အဲပထမဆုံးအနေနဲ့ကပထမဆုံးစဉ်းစားရမယ့်အရာလေးကပထမဆုံးစဉ်းစားရမယ့်အရာကပေါ့နော်ဒီဖရာသခင်အလိုတော်ရဲ့နည်းနည်းချင်းဆိုတဲ့တော့အကြောင်းရင်းမှန်ဖြစ်တယ်ဆိုတဲ့အရာပေါ့နော်အဲ့ဒါလေးကိုလည်းပေါ့နော်ကြိုးမွေးခြင်းခံရတယ်ဒီမှာကအဲပေါ့နော်ဒီဆက်ရုံမှာဥပမာပေးထားတဲ့အရာကကျမတို့ကဒီပေါ့နော်အဲ
အကြောင်းရင်းမှန်ပေါ့နော်အကြောင်းရင်းမှန်စက်ရုံကတက်တဲ့ဥပမာကအကြောင်းရင်းမှန်ဖြစ်တယ်ဒါဆိုရင်ကျမတို့ရေစဉ်းစားရမယ့်အကြောင်းရင်းမှန်ကဘုရားသခင်လိုတော်နည်းနည်းချင်းဆိုတဲ့အရာလည်းဖြစ်ရမယ်ဆိုတဲ့အရာပေါ့နော်ဒါကဒါနဲ့ကျမတို့ပဲလိုအပ်တဲ့အကြောင်းရင်းဖြစ်တယ်ဆိုတဲ့အရာလေးပေါ့နော်အဲ့ဒါလေးကိုလည်းပေါ့နော်ဒီမှာကြွမှုခြင်းရရှိပါတယ်နောက်အကြောင်းရင်းမှန်ဆိုတဲ့ပေါ့နော်ခုနပြောသူတို့ဒီစက်ရုံကသူအကြောင်းရင်းမှန်ဖြစ်တယ်ပေါ့နော်စက်ရုံအကြောင်းရင်းမှန်ဖြစ်တဲ့အခါကျတော့ဒီမှာသူဖွင့်သူ့ကိုဖွင့်ပြလိုက်တဲ့အခါမှာသူကစက်ရုံဖြစ်တဲ့အကြောင်းမလို့စက်ပစ္စည်းကိုမြင်ရတာဖြစ်တယ်ပေါ့နော်ဥပမာသူကအင်ဂျင်နီယာပညာကိုတက်ထားတော်လဲပေါ့နော်အင်ဂျင်ပညာရှိတော်လဲအဲပေါ့နော်သူ့ကိုဖွင့်ပြသွားတဲ့နေရာကဖွင့်လဲဖွင့်ပြလိုက်တယ်ဒါပေမဲ့သွားတဲ့နေရာအကြောင်းရင်းမှန်ကစက်ရုံမဟုတ်ဘူးဆိုရင်လဲသူကစက်ကိုတွေ့ရမှာမဟုတ်ဘူးပေါ့နော်ဒါကြောင့်မလို့အကြောင်းရင်းမှန်ကလည်းစက်ရုံဆိုတဲ့နေရာဖြစ်ဖို့လိုတယ်လို့အဲ့ဒါကိုပေါ့နော်ကျမတို့ရဲ့ဝိညာဉ်သက်တာမှာလဲဒီအကြောင်းရင်းမှန်ကတကယ်ဘုရားသခင်ရဲ့လူတော်ရဲ့နည်းနည်းချင်းဆိုတာဟာပေါ့နော်အဲ့ဒါကိုလည်းအကြောင်းရင်းမှန်ဖြစ်ဖို့လိုအပ်တယ်ပေါ့နော်ဒါမှပဲဘုရားခင်ဖွင့်ပြခြင်းကိုကျမတို့ကမြင်ရမယ်ဆိုတဲ့အရာလေးပေါ့နော်အဲ့ဒါလေးကိုရရှိတယ်ဒီအကြောင်းရင်းမှန်ဆိုတဲ့ပေါ့နော်အကြောင်းရင်းမှန်ဆိုတဲ့ဘုရားသခင်ရဲ့နည်းနည်းချင်းဘုရားသခင်လူတော်ရဲ့နည်းနည်းချင်းကလည်းရှိပြီးဖွင့်ပြခြင်းဆိုတကားခွင့်ခြင်းကလည်းရှိပြီးပေါ့နော်ဒါပေမဲ့ဘာလဲဆိုတော့ခုံးကွယ်ရာဖယ်ရှားလိုက်ခြင်းကလည်းလိုအပ်နေသေးတယ်ဆိုတဲ့အရာပေါ့နော်အဲ့ဒါလေးကိုလည်းပေါ့နော်ကြိုးမူခြင်းခံရတယ်ဖို့ကရဖန်ရလိုက်ချင်းဆိုတဲ့တကားဖွင့်ချင်းဆိုတဲ့ဟာလိုအပ်တယ်ပေါ့နော်အဲသွားတဲ့နေရာဆက်ယုံလဲမှန်တယ်ဒါပေမဲ့တကားမဖွင့်ထားဘူးဆိုလဲဒီကျမတို့ကဒါကိုမြင်ရမှာမဟုတ်ဘူးပေါ့နော်ဒါကြောင့်မလို့ပညာလည်းရှိပြီးပြီအဲသွားတဲ့နေရာဆက်ယုံလဲမှန်တယ်ပြီးလို့ရှိရင်ကျမတို့ကလိုအပ်တာကတကားဖွင့်ဖို့လဲလိုအပ်နေသေးတယ်ဖြစ်တယ်ပေါ့နော်ဒီလိုတကားဖွင့်လိုက်မှာပဲထဲကဆက်ပစ္စည်းတွေကိုမြင်ရမှာဖြစ်တယ်ပေါ့နော်ကျောင်းမလို့ဒီမှာဖုံးကွယ်ရကိုဖန်ရလိုက်ချင်းဆိုတဲ့ကျမတို့ကဖွင့်ပြခြင်းကိုလဲလိုအပ်တယ်ဆိုတဲ့အရာလေးပေါ့နော်အဲ့ဒါလေးကိုလဲပေါ့နော်ဒီမှာကြိုးမူခြင်းခံရပါတယ်နောက်တစ်ခုကကြတော့ဒီပေါ့နော်ဒီအကြောင်းရင်းမှန်တဲ့အကြောင်းရင်းမှန်ဆိုလည်းပေါ့နော်အဲဘုရားသခင်အလိုတော်ရဲ့နည်းနည်းချင်းနဲ့နည်းနည်းချင်းလေးလေးရှိပြီးဖုံးကွယ်ရာတွေဖယ်ရှားလိုက်ချင်းဆိုလည်းပေါ့နော်တကားဖွင့်ချင်းလည်းရှိပြီးဒါပေမဲ့မလိုသေးလဲဆိုရင်ကျမတို့ကအဲ့ဒီအရာကိုမြင်ဖို့မျက်စိကလည်းလိုအပ်နေသေးတယ်ဆိုတဲ့အရာပေါ့နော်အဲ့ဒါလိုလည်းရရှိတယ်အဲဖွင့်ပြခြင်းလည်းရှိတယ်ပညာလည်းရှိတယ်သွားနေတဲ့နေရာအရင်မှန်လည်းမှန်တယ်ဖွင့်ပြလိုက်တာလည်းဖွင့်ပြတယ်ဒါပေမဲ့မြင်ဖို့ရမျက်စိမရှိဘူးဆိုတော့ကျမတို့ကမြင်ရမှာမဟုတ်ဘူးပေါ့နော်ဒါကြောင့်မလို့မျက်စိကလည်းလိုအပ်နေသေးတာဖြစ်တယ်ဆိုတဲ့အရာပေါ့နော်အဲ့ဒါလေးကိုလည်းရရှိတယ်ဒီမှာမျက်စိဆိုတာကတော့ပေါ့နော်ကျမတို့ရဲ့ပေါ့နော်မြင်နိုင်စွမ်းရှိတဲ့မျက်စိလိုအပ်နေစေဖြစ်သေးတယ်ပေါ့နော်ဒီမျက်စိကကျမတို့ရဲ့စိတ်နှလုံးမျက်စိပဲဖြစ်တယ်ပေါ့နော်အဲ့ဒီအရာလေးပေါ့နော်အဲ့ဒါလေးကိုသိမှုချင်းခံရတယ်ဒီဝိညာဉ်ဆိုင်ရာမျက်စိစိတ်နှလုံးပေါ့နော်အဲ့ဒီမျက်စိပါလေပေါ့နော်ဒီမှာသခင်ဖျားကအာပေါ့နော်အဲဗာဒိတ်38မှာယေရှုကငါ့ထံမှာဝေလို့တဲ့သင်ဤမျက်စိမြင်စေခြင်းကငါ့မျက်စိနဲ့မျက်စင်းခတ်လို့ဆိုသင်အားငါဒီအကြံပေး၏လို့ပြောထားတာဖြစ်တယ်မှာကျွန်တော်တို့ရဲ့မျက်စိကလည်းမြင်နိုင်ဖို့ပဲဆိုရင်မျက်စိခတ်ဖို့မျက်စင်းခတ်ဖို့လည်းလိုအပ်သေးတယ်ပေါ့နော်မျက်စင်းခတ်ဖို့လည်းလိုအပ်သေးတယ်ဖွင့်ပြတယ်သွားတဲ့နေရာလည်းမှန်တယ်ဖွင့်ပြတကားလည်းဖွင့်ပြတယ်ဖွင့်ပြလိုက်ဒါပေမဲ့မြင်ဖို့မျက်စိမရှိဘူးဆိုလို့ပေါ့နော်မျက်စိမရှိဘူးမျက်စိကလိုအပ်သေးတယ်မျက်စိလိုအပ်နေတာမှဒီမျက်စိကိုလည်းမျက်စင်းခတ်ဖို့ကလိုအပ်တယ်ဆိုတဲ့အရာလေးပေါ့နော်အဲ့ဒါလေးကိုလည်းထပ်မံပြီးကြိုးမူခြင်းခံရတယ်ဂျာမလို့ဒီကျမတို့ကခုနပြောတဲ့အကြောင်းရင်းမှန်ဆိုတဲ့ပေါ့နော်ဘုရားသခင်ရဲ့နည်းနည်းချင်းခြင်းပေါ့နော်အလိုတော်ရဲ့နည်းနည်းချင်းတွေလည်းပတ်သက်ပြီးတော့လည်းပြဿနာမရှိဘူးဘာဖြစ်လို့ဆိုတော့အဲ့ဒီဘုရားသခင်ရဲ့အလိုတော်နဲ့ပတ်သက်ပြီးနည်းနည်းချင်းတွေကိုလည်းပေါ့နော်တမန်ကျမ်းစာတွေမှာသူကပေါ့နော်အပြည့်အဝတွေဖော်ပြထားတယ်ဒါကြောင့်မလို့မရှိပြဿနာမရှိပါတော့ပြင်ဖွင့်ပြခြင်းဆိုတော့ပေါ့နော်ဖွင့်ပြခြင်းအဲဖုံးကွယ်ရာတွေဖျက်ရှားလိုက်ခြင်းတွေလည်းပြတ်တက်ပြီးတော့လေပြဿနာမရှိဘူးတဲ့ပေါ့နော်ဘာဖြစ်လို့ဆိုဘုရားသခင်ကကျမတို့ကိုမှအမြဲတမ်းကျေးဇူးပြုပေးနေပေါ့နော်အမြဲတမ်းကျေးဇူးပြုပေးနေပြီးတော့သူကဆက်ပြတ်ဖွင့်ပြပေးနေတယ်ဖြစ်တဲ့အတွက်ပေါ့နော်အဲ့ဒီအတွက်ပေါ့နော်သခင်ဖျားချီးမွမ်းတဲ့အဲ့ဒီအရာတော့ကျမတို့လည်းပြတ်တက်တာမရှိပါတော့ကျမတို့မှအဓိကပြတ်နာရှိတာကဘာလဲဆိုကျမတို့ရဲ့မျက်စိပဲဖြစ်တယ်ပေါ့နော်မျက်စိမှာပဲကျမတို့ကအဓိကပြတ်နာဖြစ်တာဖြစ်တယ်ပေါ့နော်ဘုရားသခင်ကလည်းဖွင့်ပြပေးတယ်ကျမမျက်စိလည်းရှိတယ်ဒါပေမဲ့ကျမတို့ကဒီမျက်စိမှာပြဿနာဖြစ်နေတာဖြစ်တယ်ဆိုတဲ့အရာလေးကိုလည်းပေါ့နော်ဒီမှာကျမချွတ်မှုချင်းခံရတယ်ဒီမှာဒီမျက်စိဆိုလို့ရှိရင်မျက်စိကိုမြင်ဖို့ဆိုလို့ရှိရင်မျက်စိကောင်းမှပဲမြင်နိုင်မှာဖြစ်တယ်ပေါ့နော်ဒါကြောင့်လို့မျက်စိမြင်နိုင်မှပဲဘုရားသခင်ဖွင့်ပြတဲ့ဟာကိုမြင်နိုင်မှာဖြစ်တယ်ဒါဆိုရင်ဒီမျက်စိမြင်နိုင်ဖို့အတွက်ဆိုရင်ကျမတို့ကပေါ့နော်ဒီစင်ကြယ်တဲ့ order pass နဲ့အတူတဲ့စကားဖွင့်ထားတဲ့ဝိညာဉ်လည်းရှိဖို့လိုသေးတယ်ဆိုတဲ့အရာပေါ့နော်ဒီကျမတို့ဝိညာဉ်ကစကားပိတ်မထားပဲနဲ့ပေါ့နော်အမြဲတမ်းဖွင့်ထားပေးရမယ်ပေါ့နော်ဖွင့်ထားပေးရမယ်ဒါပြင်ကျမတို့ကပေါ့နော် order pass စိတ်ကလည်းပေါ့နော်ဘုရားရဲ့ရွေးနှုတ်ပေးခြင်းခရစ်တော်ရဲ့ရွေးနှုတ်ပေးခြင်းအသွေးဖြန့်ပတ်ပေးခြင်းနဲ့စင်ကြယ်ယုံနေတာမကပဲနဲ့ပေါ့နော်ကျမတို့ရဲ့အဖြစ်ဒီထီမီအရာတွေမှားပြင်းစရာတွေနဲ့ပေါ့နော်အမှားတွေကိုဝန်ချတောင်းပန်ပြီးတော့ပေါ့နော်ဘုရားသခင်နဲ့ဆက်ဆံဖြေရှင်းခြင်းနဲ့ပေါ့နော်စင်ကြယ်နေရမှာဖြစ်တယ်ဆိုတဲ့အရာလေးပဲရရှိတယ်ပေါ့နော်အရာရှိတယ်အဲ့လိုမျိုးကျမတို့ဝိညာဉ်ကပေါ့နော်အော်တပါကစင်ကြယ်နေမှသာလင်းပေါ့နော်စင်ကြယ်ရှင်းလင်းနေရပဲပေါ့နော်ကျမတို့အော်တပါကစင်ကြယ်ရှင်းလင်းနေမှပဲပေါ့နော်ဘုရားသခင်ပြတဲ့ဝိညာဉ်ရအတာတွေကိုကျမတို့ကမြင်နိုင်စွမ်းရှိမယ်ကျမတို့ဝိညာဉ်မျက်စိကမြင်နိုင်စွမ်းရှိမယ်ဆိုတဲ့အရာလေးရရှိတယ်ကျမတို့ရဲ့အော်တပါစိတ်ကခုနလိုမျိုးပေါ့နော်ဘုရားနဲ့ဆက်ဆံဖြေရှင်းခြင်းမရှိဘူးဆက်ဆံဖြေရှင်းခြင်းမရှိဘူးပေါ့နော်ဝန်ချတောင်းပန်ခြင်း
นี่ไม่ชิวส่วนยังจะมาดูอุตตะปากาไปเมาเนี่ยมันพี่เด็กบอกเนาะไปเมาเนี่ยส่วนยังเราเวียพี่ก็พึ่งพี่พึ่งพี่บอกจะมาดูวันนี้มีสิ่งการมีนั้นจะไม่ชิวส่วนเดียบอกเนาะอะไรกูจะมาก็ยาชิวเดียจะมาดูอุตตะปากาใส่มาเลยมีอะไรบอกเนาะเส้นเจนี่บุหรี่เดียเส้นเจนี่บุหรี่บอกเนาะมีอะไรที่เป็นสัตว์สังเกตเช่นเช่นวันชาตั้งมันเจนี่เนี่ยบอกเนาะจะมาดูก็จะมาดูอุตตะปากาใส่กูมีอะไรเส้นเจนี่ยามีส่วนเดียบอกเนาะทำมาเวียที่เป็นพึ่งพี่เดียยาเดียกูจะมาดูวันนี้ก็มีนั้นจะชิวไหมส่วนเดียยาเดียกูบอกเนาะอะไรกูเลยยาชิวไปนั่นคือที่เส้นนั้นลงมาเลยบ่เนาะเส้นนั้นลงก็เลยผิวเส้นนี้เส้นนั้นลงชีโบเลยรู้อเดสุดเลยอยากบ่เนาะเส้นนั้นลงผิวเส้นนั้นตัวดูดีมีเงาชี้จ้าอีเลยอาจารย์หมูการทูดูดูดีพี่อาตเข่งกูเมียจะเล่นเต้นหรือเปล่าท่าเด็กบ่เนาะอาจารย์หมูลูดีก็ลูดีตัวเมียก็พี่อาตเข่งกูเมียนายบูบ่เนาะเมียนั่นเองพี่วันนี้ยาดีมาคุณพี่อาจารย์เข่งยาวขึ้นนี่เด็กบ่เนาะป่าวจะตัวเส้นนั้นลงนี่ก็ผิวเส้นลงผิวเส้นมึงไม่ชีโบพี่เด็กเลยอุตเข่งเยชูอาจารย์หมูบ่เนาะจะมาดูเลยตะขาขามาบ่จะมาดูเส้นนั้นลงก็ผิวเส้นจริงไม่ชีเด็กขามาบ่เนาะเปล่าไปแค่ปีสิเปล่าไปจานปีสิบ่เนาะคุณพี่อาจารย์เนี่ยมาขายยาดาก็บ่เนาะจะมาดูเส้นนั้นลงมาผิวเส้นยังไม่ชีเด็กรู้เพราะตาบ้ามาเส้นเจียยังไม่ชีเด็กเลยเนี่ยบ่เนาะพี่อาจารย์เนี่ยสั่นผิวเส้นยังไม่ชีไม่ชีเว้ยจานนี่ได้ยาได้ชีเด็กรู้สุริยาบ่เนาะจะมาเลยตาเด็กกูยาชีเด็กยาหมูจะมาดูก็จะมาดูเส้นนั้นลงกูผิวเส้นยังชีกูยังตัวเอ๋ส่วนจะมาดูเส้นนั้นลงยังปลายได้บ่เนาะปลายได้เส้นนั้นลงมาปาวันเนี่ยปลายนี่ชีเด็กไอ้ปลายนี่กูรู้ว่าเส้นนั้นลงบ่เนาะอันนี้ขันซ่าเส้นอัตบะอลูชนะปอนอเส้นลงไปในกลองกูจะมาดูกันตะขันมาเจนตะคู่มาเจนปอนอกลองกูพยายามเนี่ยสั่นผีชินได้ยามเองสุดเลยยาปอนอสั่นผีชินบุรู้อะไรสุดเลยยาลีโอเลยปอนออะไรกูจุ่มจิ้งขยาเลยปอนอน่ารู้จักดีผิวเส้นเนี่ยเส้นลงชีโบสูงเลยปอนอจะมาดูกันเส้นเนี่ยติญญาเนี่ยชีโบหลุดดีเลยสุดเลยยาลีเลยปอนยาชีเลยปอนอแต่ชูเรชูดูดีกาเด็กดีตัวติญญาเนี่ยก็ชูทวีเด็ดจังบุรุเปียกวันปัญชาหน้าจอมาชีบูเลยสุดเลยยาปอนอตัวเย่ติญญาก็แต่แกแบบว่าชอบทุยเนี่ยค่ะจะเราปั้นชาบูมันตีอยู่แล้วก็มาถึงมาตุเปิดได้ยาเลยวะเนาะแต่มาเจ้าสาวพัดเด็กเข้ามาเรามาเด็กกะลาดิสาจังเนี่ยคนเราได้สาจังก็ตุดูแบบพี่นี่เลยสุดยอดตัวเลยวะเนาะเชลเลนเนี่ยตีเนี่ยไม่ใช่วะเนาะชาบูจะมาดูกับตีเนี่ยมาเลยเชลเลนมูชีบูรู้อะไรวะเนาะตีเนี่ยเชลเลนชอบทุยเนี่ยบูไม่รู้ตีเนี่ยก็เชลเลนเนี่ยบูรู้อะไรวะเนาะถามว่าเป๊ะจะมาดูพิจารณาเส้นนองกูเลยยาชิเมย์สุดยอดยาวะเนาะอะไรกูเลยวะเนาะเส้นนองกูเลยวะเนาะตีเนี่ยกูเลยสั่นพิชิมบูยังวะเนาะอะไรกูเลยมาก็ยาชิเดนักกูจะอติญญาจะมาดูอติญญาก็อติญญาก็ชินเลี้ยงเนาะชินเลี้ยงเนี่ยมันทำมาชินเลี้ยงเนี่ยมันกลายเป็นอติญญาก็เลยเอเลี้ยงไปปะเนาะอติญญาก็เอเลี้ยงไปเออตัวเอลีก้าวหนีไปผิดเดียวเนาะมันจะไปแม่ลูกจ้าเราขันซ้ำผู้ว่าจ้าเราไปยามมาผิดเดียวเลยการผิดเดียวสุดละจะมาดูเมสซี่กับเนาะคนอ่ะเปิดจะมาดูวินเยเมสซี่กับมีนายพูดไปส่วนยังจะมาดูมาเช็ดเด็ดขันซ้ำผู้เชี่ยมาผิดเดียวเนาะผิดเดียวแต่จะมาดูดีวินเยเนี่ยเนาะอติญญาเนี่ยอติญญาณก็เลยปูนี่มั้ยชินเลมูไม่ရှိဘူးดีบ่เนาะอติญญาณก็เลยခံစားမှုก็เลยอะไรบ่เนาะอติญญาณก็ခံစားမှုနှစ်ခုစလုံးก็เลยปูနေมั้ยဆိုလို့ရှိရင်အဲဘောเนาะနှစ်ခုစလုံးปูနေတယ်ဒါမှမဟုတ်ရှင်နှစ်ခုစလုံးကအေးနေมั้ยဆိုလို့ရှိရင်လဲတဲ့ဘောเนาะအေးနေတယ်အဲ့လိုမျိုးမဖြစ်ရဘူးဘောเนาะမဖြစ်ရဘူးဆိုတဲ့ရရှိတယ်ဘာဖြစ်လို့ဆိုတော့อติญญาณကသူကအေးနေရမယ်ခုနပြောတဲ့ခံစားမှုကတော့ปูနေရမှာဖြစ်တယ်ဘောเนาะနှစ်ခုစလုံးปูနေတာမျိုးနှစ်ခုစလုံးအေးနေတာမျိုးမဖြစ်ရဘူးဆိုတဲ့အရာလေးပေါ့နော်အဲ့ဒါလေးကိုလည်းပေါ့နော်အဲရရှိတယ်နောက်ကြဒီနာခံအလိုဆန္ဒအလိုဆန္ဒကလည်းပေါ့နော်ကျမတို့အလိုဆန္ဒဒီအတိညာကရှင်းလင်းရမယ်ပြီးလို့ရှိရင်ဒီခံစားမှုကလည်းပေါ့နော်ချစ်သက်ရမယ်ပြီးရင်အလိုဆန္ဒကလည်းဒီပေါ့နော်နာခံမှုရှိတဲ့ပေါ့နော်နူးညံ့တဲ့ရှိတဲ့အလိုဆန္ဒဖြစ်ရမယ်ဆိုတဲ့အရာလေးကိုလည်းပေါ့နော်အဲ့ဒါလေးကိုရရှိတယ်ဒီကျွန်ုပ်တို့ဒီတဲ့ရှင်းလင်းသောအတိညာချစ်သက်သောခံစားမှုနာခံမှုရှိသောအလိုဆန္ဒပေါ့နော်ဖြူစင်သောစိတ်နှလုံးရှိပါကတဲ့စင်ကြယ်သောအတ္တပစိတ်နှင့်အတူတကားဖွင့်ပေသောဝိညာဉ်ရှိသောအခါကျွန်ုပ်တို့၏မျက်စိသည်မြင်နိုင်စွမ်းရှိကြောင်းအော်ဒီကျွန်တော်တို့တွေ့ကြုံမှာသင်ယူခဲ့ပါသည်တဲ့အာမင်ဘောတော့ကြောက်ဖို့ကျမတို့ရဲ့စက်နှလုံးအပိုင်းတိုင်းဆိုတဲ့ဒီအတိညာခံစားမှုအလိုဆန္ဒအောက်တပအကုန်လုံးကဘောတော့တကယ်ပဲဖျားနဲ့ဆက်ဆံဖြစ်ရှင်းပြီးတော့ကြည်မှုရှိရမယ်ရှင်းလင်းမှုရှိရမယ်အတိညာကလည်းရှင်းလင်းမှုရှိရမယ်အဲခံစားမှုကလည်းချစ်တဲ့ခံစားမှုရှိရမယ်အလိုဆန္ဒကလည်းနာခံမှုရှိရမယ်ဘောတော့ဒီဟာတွေရှိတဲ့ခါလို့ရှိရင်ကျမတို့ဝိညာဉ်ကမျက်စိကမြင်နိုင်စွမ်းရှိလာတယ်ဆိုတဲ့အရာဘောတော့အဲ့ဒါလေးကိုလည်းရရှိတယ်ဘောတော့ကျမတို့ကတဲ့ကျမတို့ရဲ့ဝိညာဉ်အားတဲ့တကားဖွင့်ခြင်းလည်းရှိရမယ်ပြီးရင်ကျမတို့အော်တပါစိတ်ကလည်းတဲ့အဖြစ်တင်ခြင်းနဲ့ကင်းရမှာဖြစ်တယ်တဲ့စိတ်နှလုံးကလည်းအေးပြီးရှင်းလင်းမှုရှင်းလင်းမှုရှိတဲ့အတိညာ
ပူပြီးတော့ချစ်တတ်တဲ့ခံစားမှုနူးညံ့ပြီးတော့နာခံမှုရှိတဲ့လူဆန္ဒတွေရှိရမယ်တဲ့ကျွန်တော်ကျမတို့ကတဲ့ဒီလိုစိတ်နှလုံးဒီလိုမျိုးဝိညာဉ်ပေါ့နော်ခုနပြောတဲ့တကားခွန်ထားတဲ့ဝိညာဉ်နဲ့ခုနပြောတဲ့ဒီရှိအပေါ်မှာပြောတဲ့ဒီခံစိတ်နှလုံးပေါ့နော်စိတ်နှလုံးကိုရှိမယ်ဆိုရင်ကျမတို့မျက်စိကမြင်နိုင်စွမ်းရှိလာမှာဖြစ်တယ်ဆိုတဲ့အရာပေါ့နော်အဲ့ဒါလေးကိုလည်းကျမသတ်ရှိတယ်ကျွန်တော်ကျမတို့ဝိညာဉ်ကဖွင့်ပြဖွင့်ထားခြင်းရှိရမယ်အဓိကကျမတို့ဝိညာဉ်ဖွင့်ထားခြင်းရှိရမယ်ကျမတို့ရဲ့အဲခုနစိတ်နှလုံးကလည်းရှင်လင်းတဲ့အသိဉာဏ်တွေစိတ်တတ်တဲ့ခံစားမှုတွေအေးတဲ့ခံစားမှုတွေအဲပေါ့နော်ဒီအလိုဆန္ဒကလည်းပေါ့နာခံမှုရှိတဲ့အလိုဆန္ဒတွေအဲ့ဒါရှိရမယ်ဆိုတဲ့အရာပေါ့နော်ဒါမှသာလေကျမတို့မျက်စိဝိညာဉ်မျက်စိကမြင်နိုင်စွမ်းရှိမယ်ဆိုတဲ့အရာကိုပေါ့နော်အဲ့ဒါလေးကိုရရှိတယ်ဒီမှာတတ်ကိုကြတော့ဒီမျက်စိပေါ့နော်ကျမတို့မျက်စိကိုမျက်စင်းခတ်တဲ့ခါမှာဆိုရင်တဲ့မျက်စင်းခတ်စေကတဲ့ဝိညာဉ်ရဲ့တကားကိုဖွင့်ပေးတယ်ပေါ်တပစိတ်ကိုစင်ကြယ်စေမယ်တဲ့ပူလောင်နေတော့အသိဉာဏ်ကိုအေးစေမယ်တဲ့အေးနေတော့ခံစားမှုကိုလှုပ်ဆော်ပေးမှာဖြစ်တယ်တဲ့ပြီးလို့ရှိရင်ပြဿနာပြီးတဲ့ဒီအလိုဆန္ဒကိုလည်းနာခံမှုရှိစေမှာဖြစ်တယ်ဆိုတဲ့အရာပေါ့နော်။ကျောင်းမသခင်ယေရှုကကျမတို့ကိုမျက်စင်းခတ်ဖို့ပြောတဲ့အရာပေါ့နော်။မျက်စင်းခတ်ဖို့ပြောတဲ့အရာကကျမတို့ကဒီလိုမျိုးမျက်စင်းခတ်လိုက်မယ်ဆိုရင်ကျမတို့ဝိညာဉ်မျက်စိမြင်နိုင်ဖို့ရယ်ပေါ့နော်။မျက်စင်းခတ်ဖို့လိုတယ်။မျက်စင်းခတ်လိုက်မယ်ဆိုရင်မျက်စင်းခတ်လိုက်တဲ့ခါမှာဒီကုနာပြောတဲ့အော်တပါစိတ်ကလည်းကြည်လင်သွားတယ်လို့ဒီကြည်လင်သွားတယ်လို့အသိဉာဏ်ကလည်းရှင်းလင်းသွားမယ်။အဲပြီးလို့ရှိရင်ခံစားမှုကလည်းချစ်တဲ့ခံစားမှုဆိုတဲ့အဲအာရှိသွားမယ်။ပြီးလို့ရှိရင်ဒီအလိုဆန္ဒမှာလည်းနာခံမှုဆိုတာရှိသွားမယ်ဆိုတဲ့အရာပေါ့နော်။အဲ့ဒါလေးကိုကျမကရရှိတယ်ပေါ့နော်။ဒါမှမဟုတ်ဒီမှာပြောထားတဲ့မျက်စိယောဂါတဲ့မျက်စိယောဂါမျက်စိမှာပေါ့ကျမတို့ဝิญဉာဉ်မျက်စိမှာယောဂါငြိမ့်ပြီးတော့မြင်နိုင်စွမ်းရှိဖို့ရန်အတွက်တဲ့ကျမတို့ဖြစ်ချင်းနေပေါ့နော်ဖြစ်ချင်းနေဒီအချက်၅ချက်တွေကိုလည်းဆက်ဆံဖြည့်ရှင်းရမယ်ဆိုတဲ့အရာလေးပေါ့နော်အဲ့ဒါလေးကိုလည်းရရှိတယ်ပေါ့နော်ကျမတို့ဝิญဉာဉ်မျက်စိမြင်နိုင်ဖို့ဝิญဉာဉ်မျက်စိပေါ့နော်ကျမ်းမာဖို့ယောဂါကင်းဖို့မြင်နိုင်စွမ်းရှိဖို့ဒီအချက်၅ချက်ကိုဆက်ဆံဖြည့်ရှင်းရမယ်ပေါ့နော်အဲ့မှာဆိုရင်အဲဝิญဉာဉ်ကလည်းတကားခွနဲ့ဝิญဉာဉ်ဖြစ်ရမယ်စင်ကြဲတဲ့အော်တပါစိတ်ကလည်းစင်ကြဲရမယ်အသိဉာဏ်ကလည်းရှင်းတဲ့အသိဉာဏ်ဖြစ်ရမယ်ပေါ့နော်ခံစားမှုကလည်းချစ်တတ်တဲ့ခံစားမှုရှိရမယ်အလိုဆန္ဒကလည်းနာခံတဲ့အလိုဆန္ဒရှိရမယ်ဆိုတဲ့အရာပေါ့နော်။ဒါတွေမရှိဘူးဆိုရင်ကျမတို့ကပေါ့နော်။ဒါတွေမရှိဘူးဆိုရင်ဘလောက်ပဲပေါ့နော်။အစည်းအဝေးတွေသွားနေပါစေ၊ပြင်နှံ့တွေဘလောက်ပဲတက်နေပါစေကျမတို့ကပေရာမှမမြင်ဘူးဆိုတဲ့အရာပေါ့နော်။မြင်နိုင်မှာမဟုတ်ဘူးဆိုတဲ့အရာကိုရရှိတယ်။ဘာဖြစ်လို့ဆိုကျမတို့ဝิญဉာဉ်မျက်စိကဒီရာတွေကိုဆက်ဆံဖြည့်ခြင်းချင်းမရှိဘူးဆိုရင်ကျမတို့မျက်စိကမြင်နိုင်မှာမဟုတ်ဘူးပေါ့နော်။မြင်နိုင်မှာမဟုတ်ဘူးယောဂါတွေဖြစ်နေမှာဖြစ်တယ်ဆိုတဲ့အရာပေါ့နော်။အဲ့ဒါလေးကိုပေါ့နော်ဒီနေ့ကြိုးမွေးခြင်းရရှိပါတယ်။နောက်ကအဲကျွန်မကကျွန်မတို့ကပေါ့နော်ဒီကနေ့အကြောင်းရင်းမှန်ဆိုတဲ့ပေါ့နော်အကြောင်းရင်းမှန်လည်းရှိပြီးအဖွင့်ပြခြင်းတွေလည်းရှိပြီးအမြင်လည်းရှိပြီးတဲ့ပြီးလို့ရှိရင်အဲပေါ့နော်နောက်တစ်ခုလိုရအပါလဲဆိုလို့ရှိရင်အလင်းလိုအပ်နေတာဖြစ်တယ်ပေါ့နော်အလင်းမရှိတဲ့အတွက်ကြောင့်မြင်နိုင်စွမ်းကမရှိပဲဖြစ်နေပြန်သေးတယ်ပေါ့နော်နောက်တစ်ခုအလင်းကလည်းလိုအပ်သေးတယ်ဆိုတဲ့အရာကိုပေါ့နော်အဲ့ဒါလေးကိုလည်းရရှိတယ်ပေါ့နော်ဒါကြောင့်မလို့ကျမတို့ကဒီအပေါ်ကအရာတွေအကုန်လုံးကရှိတယ်ရှိတော်လဲပေါ့နော်အလင်းဆိုတဲ့ပေါ့နော်ဘုရားသခင်ရဲ့အလင်းပေးခြင်းနဲ့ခံဖို့လိုအပ်သေးတယ်ဆိုတဲ့အရာပေါ့နော်ဘုရားသခင်ရဲ့အလင်းပေးခြင်းကိုခံရမှသာလျှင်ဘုရားသခင်အလင်းကိုရရှိမှပဲကျမတို့ကဒီယူပါညုံကိုမြင်နိုင်မယ်ဆိုတဲ့အရာပေါ့နော်အဲ့ဒါလေးကိုရရှိတယ်နောက်တစ်ခုကြတော့ဒီစုပါယုံဆိုတဲ့ຢာကလည်းပေါ့နော်ခုနအချက်၄ချက်ဖြစ်တဲ့ဒီအကြောင်းရင်းမှန်နေအကြောင်းရင်းမှန်ဆိုတဲ့ပေါ့နော်ဖျားသခင်အလိုတော်နည်းနည်းချင်းတော့ဖွင့်ပြချင်းပြီးရင်အမြင်နည်းနည်းအလင်းတွေပေါက်ဆက်ပြီးမှထပ်ပေါ်လာတာဖြစ်တယ်ဆိုတဲ့ຢာပေါ့နော်ဒီမှာများစွာသောခရိယန်တို့ကတဲ့ဘယ်ຢာကိုမှမြင်ခြင်းမရှိဘဲနဲ့အေးဖက်စာဆောင်ကိုဖတ်တယ်လဲဖတ်ကြပြီတဲ့သူတို့အဖို့အေးဖက်စာဆောင်ဒီတကားပိတ်ထားလဲရှိသည်တဲ့ဒီစာဆောင်ဤအဖြူအမဲစာသားအတွင်းရှိတစုံတစ်ခုကိုမြင်ခြင်းကသူတို့၌အတွင်းအမြင်မရှိကြပေတဲ့အချို့တွင်အမြင်ရှိတော့အလင်းမရှိပေတဲ့ဒါကြောင့်မလို့ပေါ့နော်ဟိုသခင်ယေရှုကျွန်မတို့တွေကျွန်မတို့အကျိုးတွေကပေါ့နော်အရင်တော့ကဆိုရင်ဟုတ်တယ်ပေါ့နော်ဒီအေးဖက်စာတောင်းလို့တခြားစာတောင်းတွေပေါ့နော်ဖတ်တယ်ဖတ်တော့ဖတ်တယ်ဖတ်ပြီးမှလို့ပေါ့နော်ဘာမှမမြင်ရဘာမှကိုနားမလဲပဲနဲ့အဖြူမဲ့တက်တက်လည်းပဲအရင်တော့ကဖတ်ခဲ့ရတယ်အများကြီးရှိတယ်ပေါ့နော်ယနေ့မှလည်းပေါ့နော်ဒီများစွာသောများစွာသောခရိယန်တွေကရှိသေးတယ်ပေါ့နော်အေဂျစ်ပက်အတာကိုဘယ်လောက်ပဲဖတ်နေပါစေဖတ်တယ်လည်းအဖန်တယ်လည်းဘယ်လောက်ပဲဖတ်နေပါစေပေါ့နော်သူတို့ရဲ့အထဲမှာတကားပိတ်ထားတဲ့ကြောင့်မလို့တဲ့ဒီပေါ့နော်စာဆောင်မှာရှိတဲ့အဖြူမဲတွေကိုပဲသူတို့ကမြင်ရတယ်ပေါ့နော်သူတို့ရဲ့အတွင်းမှာအတွင်းရဲ့ဝิญဉာဉ်ကမြင်နိုင်ချမ်းမရှိဘူးဆိုတဲ့အရာလေးပေါ့နော်အဲ့ဒါလေးကိုရရှိတယ်ကျောင်းမို့ကျမတို့ကဒီစာဆောင်ကိုဒီစာဆောင်တွေကိုဖတ်တဲ့အခါမှာပေါ့နော်ကျမတို့ကပုံမှန်အခြေအနေကပုံမှန်ဖြစ်ရမယ်မှန်ကန်နေမယ်ဆိုရင်လည်းဖုံးခွေရာဒီဖယ်ရှားခြင်းရှိပြီးတော့အလင်းရောက်ရှိလာပဲဖြစ်ပြီးတော့ဘုရားသခင်ရဲ့အလိုတော်ယူပါရကိုမြင်ရမှာဖြစ်တယ်တဲ့အကယ်၍ဘုရားဤအလင်းရောက်မှာမရောက်လာတော့အလင်းပေးတော်မူရင်သခင်ဖျားတဲ့ကျွန်တော်တို့ပို့ပြီးဆုတောင်းရမှာဖြစ်သည်တဲ့အာမင်ပေါ့နော်ကျွန်တော်ကျမတို့ကပေါ့နော်
เบจีซาจังเบพัดเดียเบพี่พี่เบจ้าจังเบพัดเบกอนเนาะจมารุกับเบจ้าเบพัดเพ่จมารุกับบอนเนาะจมารุกับคงกวยยาดีเพช่าไปดูตะเคียนพายอันเลี้ยงทงเลี้ยงจีนขยายบุลุอัดเดียบอนเนาะตะเคียนพายอันเลี้ยงทงเลี้ยงจีนมาขยายบุลุเชนเลยบอจมารุกับจีบายกูมันมีอาวุบอนเนาะอะไรกูเลยยาชีเดียบอนเนาะมีนายจ้างชีเดียเมสซี่ชีเดียเมสซี่ชีโดเลยบอนเนาะดีมาพายอันเลี้ยงทงเลี้ยงจีนลุอันเดียดาชีเดียบอนเนาะจามุจมารุกับขับเบสุลุเชนบอนเนาะพายอันเลี้ยงทงเลี้ยงจีนขยายบุยันเนาะพายตะเคียนกูสุดเอาอย่างเนี้ยพายแต่มาสุดเอาอย่างเนี้ยสุดยาเลยเนาะยาชีเดตามมาตาเลยมันจะมาดูว่าสุดท้ายในคำมาบอกเนาะพี่ไอ้เรื่องทุนเงินจริงอ่ะยาชีลาบิโดจะมาดูว่าดีมาเมียเดดีสามาสีเอเปซาดาตัวเล็กบอกเนาะเอเปซาดามาชีเดยาลีกูจะมาดูว่าเมียเมจิปายกูเมียเมสุดยาบอกเนาะอะไรกูยาชีเดนาทุกกาจะดีพอดีบอกเนาะดีพอมาอัตมาดีพอพี่อาจจะดีตายบอกเนาะจะมาดูว่าพี่อาจจะเห็นดูรอยนันเนจินนันเนจินสุดบอกเนาะเจ้าเยี่ยมเออพี่อาจจะเคยรู้เรื่องเนื้อเยื่อส่วนเจ้าเยื่อมันดีเออแต่คงก็อยากได้เพื่อชาติเยื่อส่วนจะมาดูตะกาคนหลังเจียวุ่นยังตะกาเพื่อนเจียวบ่เนาะพี่อะไรเดี๋ยวไปตัดไปดูจะมาดูกับพี่ตลาดมาชีบูเลยบ่เนาะถ้าเปลี่ยนมาพี่อาจจะเคยเลี้ยงทุนเลี้ยงเจียเจียทุกอยู่เจียวเลยจะมาเจียทุกอยู่เจียก็เลยจะมาดูมาชีนี่เด้อบ่เนาะชีนี่เด้บ่เนาะถ้าจะที่การลูกอันนี้ละก็จะมาดูมาที่การลูกอันนี้ละก็จะมาดูมามีนายเนี่ยเมื่อสิ่งชีบูเป็นลูกอันเด้ส่วนอย่าเลี้ยงบ่เนาะทีนี้อะไรกูจุ่มเจียขยันเลยจะบอกจะมาดูเมื่อสิ่งการมีนายจะชีบูลูกอันเด้มีนายจะชีโบส่วนใหญ่จะมาดูเมสซี่โบเมสซี่ขยันเลยบ่เนาะจะมาดูคนอื่นจะมาดูการที่พี่ตุ๊กเองเนเน่จีนสุดยอดกูพี่ชีโบเนี่ยเจ้าระดับมันเนี่ยจะมาดูวิญญาณอะไรต่างๆเพื่อนทาร์ดมันเนี่ยบ่เนาะจะมาดูวิญญาณมาเลยบ่เนาะที่จะมาดูวิญญาณมาเลยปัญญาสุดยอดตุ๊กเองพี่กูน่าเล่นนายส่วนชีเดปัญญาได้ชีเดบ่เนาะชีเดเพื่อนวิญญาณก็ได้เพื่อนทาร์ดชีเดมันเนี่ยบ่เนาะแต่เป็นแม่จะมาดูมาเมียนายส่วนเมสซี่ยาชีโบลูกอันนี้ดีเลยสุดยอดกูบ่เนาะอะไรกูยาชีเดเจ้าบอกจะมาดูเมสซี่เมียนายส่วนชีโบยังเออเนี่ยสิจะมาเจนชีโบยันสุดเลยยาวบ่เนาะเออชีมาเปลี่ยนได้จะมาดูว่าสัตว์สังเกตเจนเจนชีอาเมย์บอกจะมาดูวิญญาณเนี่ยวิญญาณกูเพื่อนทารุณมากระเบนเนี่ยอุตบาสิกเลยเออส่วนใหญ่อุตบาสิกชีโบยันที่ยังงานเช่นเจนชีโบยันบ่เนาะขันซามุกอะไรเช็ดเด็ดขันซามุชีโบบ่เนาะอลูสนาอะไรนาคันเนี่ยอลูสนาเดียวชีโบบ่เนาะที่ยาเดียวจะมาดูว่าสัตว์สังเกตเจนอาเมย์ตามมาเบจะมาดูเจเมื่อสิสุดเลยจะมาดูเส้นเลือดเมื่อสิก้าบ่เนาะตะเกียบบ่เนาะจีเลียนพี่จะมาอีกกองลาบิโดมีนายจวนชีอาเมย์สุดเลยยาบ่เนาะตามมาเบခင်ပြားရဲ့ဖွင့်ပြတဲ့ယူပါယုံတွေကိုကျမတို့ကမရမယ်ဆိုတဲ့အရာလေးကိုပေါ့နော်ဒီနေ့ကျမရရှိတဲ့ဒီအရာလေးပေါ့နော်အခန်း၁၄တဲ့ကရရှိတဲ့အရာလေးကိုကျမအနေနဲ့ပြန်လည်စီစဉ်ပါတယ်ဘုသခင်ယေရှုကိုတော့ချစ်ပါ၏ကိုတော့အချိန်တိုင်းလိုအပ်ပါ၏အာမင်